အားလုံးပဲမင်္ဂလာပါလို့ခရစ်တော်နာမနဲ့နှုတ်ဆက်ပါရယ်ကျွန်တော်တို့ဒီညမှာလည်းပြန်လည်ပြီးတော့မှကျွန်တော်တို့ဗျာဒိတ်ချမ်းလိလာခြင်းကိုကျွန်တော်တို့ဆက်လက်ဒါဆွေးနွေးသွားမှာဖြစ်ပါရယ်လို့မနေ့ကကျွန်တော်တို့မနေ့ညမှာကျွန်တော်တို့ဗျာဒိတ်ချမ်းဟန်ကြီးခွန်တွေကကျွန်တော်တို့ကောင်းကင်တမန်၄ပါးတရားစီရင်ခြင်းကိုပြုမဲ့ကောင်းကင်တမန်၄ပါးအကြောင်းရင်းပြီးရင်အုပ်စုနှစ်စုအကြောင်းပထမအနေနဲ့တစိတ်ခတ်ချင်းကိုခံတဲ့ဂျူးလူမျိုးတသိန်း4,400အုပ်စုနဲ့ဝတ်လုံဖြူလူအုပ်ကြီးဘာသာစကားလူမျိုးမျိုးကနေပြီးတော့မှဒါစုပေါင်းထားတဲ့ဝတ်လုံဖြူလူအုပ်ကြီးအုပ်စုနှစ်စုအကြောင်းကိုကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်အဲ့ဒါကတော့ဒီစက်တဘာမြောက်ကျွန်တော်တို့တစိတ်ဒါဖွင့်ပြတဲ့အချိန်မှာပေါ့နော်အဲ့ဒီဂျာနဲ့တတမမြောက်တစ်စိတ်ကျွန်တော်တို့ဒီဖွင့်ခြင်းကြားထဲမှာဒါတမန်တော်ရှင်ယောဟန်ရဲ့ယူပါယုံဖြစ်ပါတယ်ဂျာကာလပေါ့နော်ကျွန်တော်တို့ဒီတစ်စိတ်ခုနှစ်ခုကိုကျွန်တော်တို့တစ်ခုပြီးတစ်ခုဖွင့်တဲ့အခါမှာ6ခုမြောက်တစ်စိတ်ဖွင့်ပြတာနဲ့ဒီယူပါယုံကိုမြင်တာဖြစ်တဲ့အုပ်စုတစ်စုကြောင့်ဒါပေမဲ့အခုကတတမတစ်စိတ်နောက်ဆုံးတစ်စိတ်ခုနှစ်ခုမြောက်တစ်စိတ်မဖွင့်သေးပါဘူးဒီညမှာတော့ဒီအခန်းကြီး၈တစ်ခုလုံးကိုလေ့လာသွားမှာဖြစ်တယ်အဲ့ဒီမှာဘာအကြောင်းခေါင်းစဉ်ကြီးအနေနဲ့ကျွန်တော်တို့ဘာတွေ့ရလဲဆိုတော့တတမတစ်စိတ်နဲ့တပူးခုနှစ်လုံးတတမတစ်စိတ်နဲ့တပူးခုနှစ်လုံးဗျာဒိတ်ချမ်းအခန်းကြီး၈ငယ်1ကနေ73ပြည့်ဖြစ်ပါတယ်ခုနှစ်ခုမြောက်တစ်စိတ်ဖွင့်ခြင်းနဲ့တပူးခုနှစ်လုံးမှုတ်ခြင်းခေါင်းစဉ်ကြီးဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီပထမအနေနဲ့ဗျာဒိတ်ချမ်းအခန်းကြီး၈အငယ်1ကနေ9ထိကျွန်တော်တို့အရင်လေ့လာဖို့ဖြစ်ပါတယ်ဒီဗျာဒိတ်ချမ်းအခန်းကြီး၈အငယ်1ကနေ9မှာတော့ဘာအကြောင်းတွေ့ရလဲဆိုတော့ခုနခုမြောက်တော့တစ်စိတ်တသမတစ်စိတ်ဖွင့်ခြင်းနဲ့ကောင်းကင်တမန်ကိုင်တဲ့ရွှေလင်ပန်းအကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဗျာဒိတ်ချမ်းအခန်းကြီး၈အငယ်1ကိုရဖတ်ရအောင်လို့တတမတစ်စိတ်ကိုဖွင့်တော့အခါကောင်းကင်ဘုံ၌နိုင်ဝတ်မြတ်တိတ်ဆိတ်စွာနေကြ၏တိတ်ဆိတ်စွာနေကြ၏တဲ့တတမမြောက်တစ်စိတ်ဆိုတာကတော့ခုနှစ်ခုမြောက်တစ်စိတ်ဖြစ်ပါတယ်ပြောရမယ်ဆိုရင်နောက်ဆုံးတစ်စိတ်ဖြစ်ပါတယ်ဆိုတော့ဒီဟာကစာဆောင်ဆိုရင်ပထမတစ်စိတ်ဒုတိယတစ်စိတ်တတိယစတုတ္တပြင်စမစတမတတမဒီတစ်စိတ်ဒီဖွင့်တယ်အခုနောက်ဆုံးတစ်စိတ်ဖွင့်တဲ့အခါမှာဒီစာဆောင်ကြီးကလုံးဝဖွင့်လို့ရပြီဆိုတဲ့အကြောင်းဖြစ်တယ်တစ်စိတ်ဒီအရင်မဖွင့်ဘဲနဲ့ဒီစာဆောင်ကဖွင့်လို့မရပါဘူးဟုတ်ပြီဒီစာဆောင်ထဲမှာရှိတဲ့အကြောင်းအရာတွေအပြည့်အဝလာတော့မှဖြစ်တဲ့အကြောင်းဖြစ်တယ်ဆိုတော့တတ္တမတစ်စိတ်ဖွင့်တဲ့အခါမှာကောင်းကင်ဘုံ၌နိုင်ဝတ်မြတ်တိတ်ဆိတ်စွာနေကြ၏silence in heaven ဒီခုနခုမြောက်တော့တစ်စိတ်နောက်ဆုံးတစ်စိတ်ဖွင့်တဲ့အခါမှာကောင်းကင်မှာတိတ်ဆိတ်စွာနေကြတယ်နိုင်ဝတ်လောက်ကြတယ်တဲ့ဒါကဘာကိုဆိုလိုချင်တာလဲတိတ်ဆိတ်ခြင်းနိုင်ဝတ်တိတ်ဆိတ်ခြင်းဆိုတာကတော့ဒီဘယ်လိုခေါ်မလဲထိတ်လန့်မှုလေးနက်မှုကိုပုံဆောင်တဲ့ရင်တထိတ်ထိတ်ဖြစ်တဲ့အခြေအနေစိတ်လှုပ်ရှားပွေရာအစိုးဘက်မှာဆိုရင်လည်းကြောက်မဲ့ဖွယ်အားကောင်းတဲ့အခြေအနေတတိပေးခြင်းဖြစ်တယ်ဘယ်သူမှအတန်မပေးရဘူးတိတ်ဆိတ်ဘာကြောင့်လဲလာမဲ့ဘေးဒဏ်ကြီးတွေကကြောက်စရာကောင်းလို့ပေါ့နော်ရင်တထိတ်ထိတ်နဲ့ထိတ်လန့်မှုအပြည့်နဲ့ကောင်းကင်မှာတိတ်ဆိတ်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ငယ်နှစ်ကိုဖတ်ရအောင်ဘုရားသခင်ရှိတော်၌ရက်နေသောကောင်းကင်တမန်ခုနှစ်ပါးကိုငါမြင်၏သူတို့၌တပူးခုနှစ်လုံးကိုပေး၏တဲ့ဘုရားသခင်ရှိတော်၌ရက်နေသောကောင်းကင်တမန်ခုနှစ်ပါးရှိတယ်တဲ့ကောင်းကင်တမန်ခုနှစ်ပါးကတပူးခုနှစ်လုံးကိုကင်ထားတယ်နော်သူတို့ကတပူးခုနှစ်လုံးကိုပေးထားတယ်တဲ့ဆိုတော့တပူးခုနှစ်လုံးကိုပေးထားတယ်
ကောင်းကင်တမန်9ပါးဆိုတာကတော့ဒီဘုရားသခင်ရှိမှမတ်တရနေတယ်ဒါဂျူးလူမျိုးများကတော့သူတို့ကဘယ်လိုယုံလဲဆိုတော့ဘုရားသခင်ရဲ့ရှိမှောက်မှာဒီကောင်းကင်တမန်9ပါးရက်တယ်တဲ့နော်ကောင်းကင်တမန်9ပါးကအမြဲတမ်းရက်တယ်တနည်းအားဖြင့် present and just လို့ခေါ်တာဖြစ်တယ်ကောင်းကင်တမန်ကအစဉ်စဉ်ရှိတယ် cherubim archangel ဆိုတဲ့ကောင်းကင်တမန်မင်းရှိတယ် cherubim အမျိုးအစားရှိတယ်ပြီးရင်တရပ်အမျိုးအစားရှိတယ်ဘုရားသခင်ရဲ့ပလင်တော်အပေါ်နားလေးမှာ၄နေရာ၄တောက်မှာရှိတဲ့တရား၄ပါးပေါ့နော်တနည်းအားဖြင့် cherubim ၄ပါးစသဖြင့်အခုတော့ဒီကောင်းကင်တမန်၄ပါးကဘုရားသခင်ရှိမှောက်မှာမတ်တရနေတယ်တဲ့တေချာတာကတော့ဒီ9ပါးတဲ့ကတစ်ပါးကတော့ဂါဘီလဖြစ်ဖို့များပါတယ်။ဘာကြောင့်လဲဆိုတော့လူကာခန်းကြီး1အငယ်19မှာဂါဘီလကဘာပြောလဲဆိုတော့ငါဒီဘုရားသခင်အထံတော်၌ခစားသောဂါဘီလဖြစ်တယ်တဲ့။ဒီနေ့ကျမ်းစာထဲမှာ I am Gabriel who stand in the presence of God ဘုရားသခင်ရဲ့ရှိမှောက်မှာခစားတဲ့မတ်တရတဲ့ဂါဘီလဖြစ်တယ်တဲ့။ဆိုတော့ကောင်းကင်တမန်9ပါးကမျက်မှောက်တော်ရှိမှမတ်တရပြတော့မှတပူး9လုံးကိုကင်ထားတာသို့မဟုတ်တပူး9လုံးပေးခြင်းပေးအပ်ခြင်းခံရတာကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့တပူးလို့ပြောတဲ့အခါမှာတပူးကဘာကိုပုံဆောင်လဲ။တပူးဆိုတာကတော့ဣသရေလလူတွေအတွက်အဓိပ္ပာယ်နှမျိုးရှိပါတယ်။အချက်ပေးတဲ့အရာဖြစ်တယ်။တနည်းအားဖြင့်ကြီးညာတဲ့အရာဖြစ်တယ်။ဘာသာရေးပွဲနဲ့ပတ်သက်ပြီးတော့မှဒီဥပမာယူဘီလာပွဲတို့ကျင်းပတဲ့အခါမှာတပူးမှုတ်ပါတယ်။ပြီးရင် the feast of trumpet လို့ခေါ်တဲ့ပွဲတွေမှာလည်းတပူးမှုတ်တာ။ဒါဆာဘတ်နှစ်ရောက်တဲ့ခါတိုင်းမှာတပူးမှုတ်တယ်။ယူဘီလာနေ့မှာတပူးမှုတ်တယ်စသဖြင့်ပေါ့နော်။ဆိုတော့ဒီမှာကျတော့နောက်တနည်းအားတော့ဒီစစ်တိုက်ဖို့ဖြစ်လာတဲ့အခါမှာတပူးမှုတ်ခြင်းဖြစ်ပါတယ်။စစ်ကြီးညာခြင်းwake up call လို့ခေါ်တဲ့အချက်ပေးတာဆိုတနည်းအားဖြင့်စစ်တိုက်ဖို့နော်တပူးမှုတ်ခြင်းဒီနေရာမှာကောင်းကင်တမန်ရဲ့တပူး9လုံးမှုတ်ခြင်းဟာဘာလဲဆိုတော့ဒီနေ့မတရားသောသူကဘာသားတွေပေါ်မှာဖျားခင်ရဲ့တရားစီရင်ခြင်းကျူးကျော်တိုက်ခိုက်ခြင်းတိမ့်ပိုက်ခြင်းစစ်ကြည်ညာတာဖြစ်ပါတယ်လို့ဟုတ်ပြီဆိုတော့ကျွန်တော်တို့ဒီဆက်လက်ပြီးတော့မှလေ့လာမယ်ဆိုရင်ဒီတပူး9လုံးကလည်းဒါဓမ္မဟောင်းထဲမှာဗာနဲ့သွားတူလဲဆိုတော့ယောရှုရဲ့ယောရှုဥဆောင်ပြီးတော့မှဣသရေလလူမျိုးများကယေရီခိုမြို့ကြီးကိုတိမ့်ပိုက်တဲ့အခါမှာတပူး9လုံးမုတ်တာကျွန်တော်တို့တွေ့ရပါတယ်ဆိုတော့တပူးယေရီခိုမြို့ကိုတိမ့်ပိုက်ခြင်းမှာလဲပေါ့နော်ခတ်စင်စင်ဖြစ်တဲ့ဂျေရီကိုမြို့မှာမှုတ်တဲ့တဘိုးနဲ့ဒီပြရတဲ့ကျန်းအခန်းကြီး10မှာမှုတ်တဲ့တဘိုးကခတ်ဆင်ဆင်ဖြစ်ပါတယ်ဂျေရီကိုမြို့ကိုတိမ့်ပိုက်တဲ့ချိန်မှာဥဆောင်တဲ့သူကဘယ်သူလဲဆိုတော့ယောရှုဖြစ်ပါတယ်ယောရှုရဲ့အိဗေကကက်တင်ရှင်ပဲဖြစ်ပါတယ် The Lord said ထာဝရဘုရားသည်ကက်တင်တော်မူ၏ဒီပြရတဲ့ကျန်းအခန်းကြီး10ထဲမှာဒီတဘိုး9လုံးတော့မဟုတ်ဒီတရားစီရင်ခြင်းဒီကဘာမြေကြီးကိုမတရားသောသူများကိုလာရောက်ကျူးကျော်တိမ့်ပိုက်ခြင်းကိုဘယ်သူဥဆောင်မလဲဆိုတော့ယေရှုသခင်ယေရှုပဲဖြစ်ပါတယ်။မာသဲခန်းကြီး24အငယ်30နဲ့31မှာသခင်ယေရှုရဲ့သူ့ရဲ့ကောင်းကင်တမန်အချမ်းရနဲ့မူတိမ်ကိုဆေးပြီးတော့မှလာမယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဆိုတော့ယေရှုနဲ့ယောရှုကအတူတူပဲဖြစ်ပါတယ်။ဓမ္မတစ်မှာယေရှုကဓမ္မဟောင်းမှာယောရှုနဲ့နာမည်အဓိပ္ပာယ်ယာရှုယောရှုကအတူတူပဲဖြစ်ပါတယ်။ဟုတ်ပြီအဲ့မှာတပူးကဘယ်နှလုံးလဲဆိုတော့ကျွန်တော်ကောမြို့တိမ့်ပိုက်တဲ့အခါမှာ9လုံးဖြစ်ပါတယ်ဒီပြတဲ့ကျမ်းထဲမှာလည်းခန်းကြီး10ငယ်နှစ်မှာလည်း9လုံးပဲဖြစ်ပါတယ်ဆိုတော့ဒီဂျေရီကိုမြို့ကိုတိမ့်ပိုက်တဲ့အခါမှာကြာတဲ့ချိန်က9ရက်ကြာပါတယ်ဒီပြတဲ့ကျမ်းမှာတော့ဗိဒံကြီးကာလဘုရားခင်ရဲ့တရားစီရင်ခြင်းကာလကတော့9နှစ်ကြာပါတယ်ဒါရင်လကိုအငယ်20ခွန်အရာ9နှစ်သို့မဟုတ်တည်ပေါ့နော်ဆိုတော့ဒီဂျေရီကိုမြို့ကိုတိမ့်ပိုက်တဲ့အခါမှာတိတ်ဆိတ်တဲ့အချိန်ကတပူး6ခုမြောက်တပူးသို့မဟုတ်6ရက်မြောက်ထိ
သူတို့ကဘာစကားမှမပြောဘဲနဲ့တိတ်ဆိတ်နေတာဖြစ်တယ်6ရက်ထိသူတို့တိတ်ဆိတ်နေရတယ်ယောရှုခန်းကြီး9နဲ့6ထဲမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့ဒီဗျာဒိတ်ကျမ်းခန်းကြီး10မှာတော့နိုင်ဝက်ကောင်းကင်မှာတိတ်ဆိတ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်နေရာကြတော့ယေရီကောမြို့ကိုတိမ့်ပိုက်တဲ့အခါမှာပရိညင်တစ်တာရှိမှာတဘူးခုနှလုံးမှုတ်တာဖြစ်ပါတယ်ဗျာဒိတ်ကျမ်းထဲမှာတော့ပလင်တော်ရှိမှာမှုတ်တာဖြစ်ပါတယ်ယေရီကောမြို့ကိုတိမ့်ပိုက်တဲ့အခါမှာတိုက်ခိုက်သူများကတော့ကျူးကျော်တိုက်ခိုက်သူများကတော့ဧသရေလလူမျိုးများယောရှုဦးဆောင်တဲ့ဧသရေလလူမျိုးများဖြစ်တယ်ဒီဗျာဒိတ်ကျမ်းမှာဒီကဘာမြေကြီးကိုကျူးကျော်တိုက်ခိုက်မဲ့သူကတော့သခင်ယေရှုကိုယ်တိုင်ဦးဆောင်တဲ့တန်ရှင်းသူများကောင်းကင်ဘုံမှာရှိတဲ့တန်ရှင်းသူများနဲ့ကောင်းကင်တမန်အချမ်းရံများဖြစ်ပါတယ်စတင်တိုက်ခိုက်တဲ့အချိန်ကတော့ဂျေရုဆလင်ဂျေရီကောမြို့ကိုစတင်တိုက်ခိုက်တဲ့အချိန်ကတော့တဘူးခုနှလုံးမှုတ်ပြီးတဲ့အခါမှာစတင်တိုက်ခိုက်ရပါတယ်ဒီနေရာမှာလည်းဗျာဒိတ်ကျမ်းထဲမှာလည်းတဘူးခုနှလုံးမှုတ်ပြီးမှဒီဘီရန်ကြီးကလည်းနောက်ဆုံးပိုင်းအကျန်းဆုံးပေါ့နော်အဆိုအဝါဆုံးဒါစတင်မှာဖြစ်ပါတယ်တဘိုးကင်သူများကတော့ဂျေရီကောမြို့ကိုတိမ့်ပိုက်တော့မှဆိုရင်ပရိညင်တစ်တာရှိမှာယစ်ပရိုက်9ပါးဖြစ်ပြီးတော့မှဒီဗျာဒိတ်ကျမ်းထဲမှာတော့ပလင်တော်ရှိမှာတဲ့ကောင်းကင်တပံ9ပါးဖြစ်ပါတယ်တဘူးခုနှလုံးမှုတ်တဲ့အခါမှာဘယ်လိုတုံ့ပြန်လဲဂျေရီကောမြို့ကိုတိမ့်ပိုက်တဲ့ချိန်ကြတော့ဧသရေလမျိုးကကြီးစွာသောအော်ဟစ်တန်နဲ့တုံ့ပြန်ပါတယ်ဗျာဒိတ်ကျမ်းထဲမှာတော့ကောင်းကင်၌ကြီးသောအတန်ဆိုကြတော့မှကြားရပါတယ်ဗျာဒိတ်ကျမ်းခန်းကြီး7အငယ်15မှာဆိုဒီဂျေရီကောမြို့ကိုတိမ့်ပိုက်တဲ့အခါမှာလွတ်မြောက်သောသူများရှိပါတယ်ဘယ်သူလဲဆိုတော့ယောရှုကိုမျော်လင့်တဲ့ယောရှုနဲ့ပရိညင်ပြုတ်ထားတဲ့ရာခတ်မိသားစုကလွတ်မြောက်ပါတယ်ဒီဗျာဒိတ်ကျမ်းထဲမှာလည်းဘုရားသခင်ရဲ့တရားစီရင်ခြင်းမှာဘယ်သူတွေလွတ်မြောက်မလဲယေရှုကိုမျော်လင့်သောကဘာသားများယေရှုပေါ်မှာတစ္ဆာခံသောကဘာသူကဘာသားများအန်တီခရစ်နဲ့တားရဲ့ရုပ်တုပေါ်မှာတစ္ဆာမခံဘဲနဲ့ယေရှုပေါ်မှာတည်တည်တိုင်အောင်တစ္ဆာခံသောသူများကလွတ်မြောက်မှာဖြစ်တယ်ဆိုတဲ့အကြောင်းယေရီကိုမြို့ကိုတိမ့်ပိုက်တော့ကတဘူးခုနှလုံးမုတ်တာနဲ့ဒီပြတဲ့ကျမ်းမှာကဘာမြေကြီးကိုစိုးစံဖို့ရန်ကျူးကျော်တိမ့်ပိုက်တရားစီရင်တဲ့အခါမှာတဘူးခုနှလုံးမုတ်တာဟာခတ်စင်စင်ဖြစ်တယ်ဆိုတဲ့ချက်ကိုကျွန်တော်တို့နိုင်ရှင်လို့ရပါတယ်နော်ဟုတ်ပြီဆိုတော့ဒီတဘူးခုနှလုံးထဲမှာတွေ့ရတယ်ကျွန်တော်တို့ဘီရန်ကြီးတွေကျွန်တော်တို့ကြည့်တဲ့အခါမှာအေဂဒုတ်ပြည်မှာမောရှိခေတုံးကအေဂဒုတ်ပြည်မှာဘုရားသခင်တန်ခတ်တဲ့ဘီရန်နေနဲ့တချို့တွေကိုတကယ်ပဲထပ်တူနေတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့တချို့သောသူတွေကတော့ဒီဗျာဒိတ်ကျမ်းထဲမှာရှိတဲ့တစိတ်9ခုရဲ့တဘူး9လုံးရဲ့ပြီးရင်အမြင့်တော်ခွက်ဖလား9လုံးရဲ့အတူတူဖြစ်တယ်လို့ပြောကြတယ် simultaneously တပြိုင်တည်းမှာဖြစ်တယ်တဲ့ပေါ့နော်ဒီတစ်စိတ်9ခုဆိုတာကလည်းတဘူး9လုံးနဲ့အတူတူပါပဲခွက်ဖလား9လုံးနဲ့အတူတူပဲတစ်ချိန်တည်းမှာဒီ9မျိုးကဖြစ်တယ်လို့တချို့ကခံယူပါတယ်အစင်လိုက်ဖြစ်တယ်လို့တော့သူတို့မခံယူပဲနဲ့တပြိုင်တည်းမှာဖြစ်တဲ့အရာဖြစ်တယ်လို့ဆိုတော့ပုံဆောင်ချက်တွေပဲဖြစ်တယ်လို့တချို့ကပြောကြပါတယ်မမတွေဗျာဒိတ်ကျမ်းမှာပုံဆောင်ချက်တွေများတယ်အတီးစိတ်အနေနဲ့ဒါပြီးမှဒါလာမယ်ဆိုပြီးမှအတီးစိတ်အနုစိတ်ပြောလို့ခက်ခဲတဲ့အရာဖြစ်ပါတယ်တိလိုက်အောင်ဒီနေရာမှာဒီတစ်စိတ်9ခုတဘူး9လုံးခွက်ဖလား9လုံးဆိုတာကတော့တပြိုင်တည်းပုံဆောင်ချက်မဟုတ်ဘဲနဲ့အစင်လိုက်လာမယ်ဆိုတာကျွန်တော်တို့ဘယ်လိုအချက်နဲ့သိနိုင်လဲဆိုတော့တစ်စိတ်9ခုဒီနေရာမှာစားဆောင်1 2 3 4 5 6ခုတစ်စိတ်9ခုစတယ်ဖွင့်ပါလေ1အဖြစ်ဖြစ်ဒီရှိတယ်ဘီရန်ကြီး1 3 4 5
ngã sáu khuônคนละคู่เมียวจะสิเพื่อนน่ะเนี่ยบ้ากันน่ะเลยสุดแต่ผู้คนละลงนิดตรงเลงาชาวคนดีฮะพูดอะไรกันเนี่ยแต่ผู้คนละลงจะได้รู้ตัวอย่างดีแต่ผู้คนละลงเนี่ยกูตะคู่เป็นตะคู่โม่บ้านปฐมตะคู่โม่เนี่ยเนาะบีดุขะตียาสียินจีดุติยะตติยะสรุปะเปียสมะสัตมะตัตมะคนละลงอย่างตะผู้โม่เนี่ยขามาเลยถ้าเส้นเรามาบ้าตัวอย่างเลยสุดขวบพลาบ่เนาะพลาเลงาชาวคนဒီနေရာကြည့်တဲ့အခါမှာခုနှစ်ခုမြောက်တစိမ့်ဖွင့်တဲ့အခါမှာတဘူးခုနှလုံးကထွက်လာတယ်တဘူးခုနှလုံးမှာခုနှလုံးမြောက်တဘူးပုတ်တဲ့အခါမှာအမြင့်တော်ခွက်ဖလားခုနှစ်ခုကသွန်းလောင်းလာကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်တပြိုင်တည်းဖြစ်တာမဟုတ်ဘဲနဲ့အစင်လိုက်ကျွန်တော်တို့ဒီဗိဓာကြီးကာလမှာတရားစီရင်ခြင်းတွေကတယောက်နဲ့ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီကျွန်တော်တို့နောက်တစ်ဆင့်သွားမယ်ဒါဆိုရင်ဟုတ်ပြီကျွန်တော်တို့အငယ်ခန်းငယ်3ကိုကျွန်တော်တို့ကြည့်ရအောင်ဗျာဒိတ်ချန်ခန်းကြီး8ငယ်3ကောင်းကင်တမန်တပါးဒီလာ၍ရွှေလင်ပန်းကိုကင်ရစ်ရစ်ပလင်နားမှာရပ်နေ၏ရစ်ပလင်နားမှာရပ်နေ၏ပလင်တော်ရှိ၌ရှိသောရွှေရစ်ပလင်ပေါ်မှာတန့်ရှင်းသူအပေါင်းတို့၏ပထနာနှင့်အတူစက်ကပ်ခြင်းကမြေရှုသောနန္တာပေါင်းများကိုထိုသူ၌ပေ၏မြေရှုသောနန္တာပေါင်း၏အခိုးငွေသည်တန့်ရှင်းသူတို့၏ပထနာများနှင့်အတူကောင်းကင်တမန်၏လက်ထဲကဖျားသခင်ရှိတော်သို့တက်လေ၏ကောင်းကင်တမန်သည်လင်ပန်းကိုယူ၍ရစ်ပလင်၏မီးနှင့်ပြည့်စီပြေမှမြေကြီးအပေါ်သို့ချလိုက်သည်ဖြစ်၍အတန်မြေချင်းမိုးချုံခြင်းလျှက်စစ်ပြစ်ခြင်းမြေကြီးလှုပ်ခြင်းဖြစ်ကြ၏တဲ့ဟုတ်ပြီဒီနေရာမှာအခြားသောကောင်းကင်တမန်တပါးကိုတွေ့ရတယ်ဒီနေရာမှာယေရှုဖြစ်တယ်လားမဖြစ်ဘူးလားဆိုတာအနက်ပြန်ခြင်းနှမျိုးရှိပါတယ်တချို့ကဘယ်လိုခံယူလဲဆိုဒီကောင်းကင်တမန်ကယေရှုဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီရွှေလင်ပန်းနဲ့ဒီရစ်ပလင်ကဗိမာန်တော်မှာရှိတဲ့ဒီတန့်ရှင်းရာဌာနဒုတိယနေရာအဲ့မှာရှိတဲ့မိရှုရာရစ်နန္တာပေါင်းနဲ့မိရှုရာရစ်မှာဒါကုစားပြုဆုတောင်းခြင်းဖြစ်တယ်ယစ်ပရောဟိတ်အလုပ်ဖြစ်သောကြောင့်ယစ်ပရောဟိတ်မင်းကြီးရဲ့အလုပ်ဖြစ်သောကြောင့်ယေရှုဖြစ်တယ်လို့တချို့ကခံယူပါတယ်ဆိုတော့တော်ညာလည်းဒီနေရာမှာကျွန်တော်တို့ဓမ္မဟောင်းကာလမှာတော့ထာဝရဘုရားရဲ့ကောင်းကင်တမန်ထာဝရဘုရားကောင်းကင်တမန်လို့ရေးသားတဲ့အခါမှာယေရှုလူစားတိမခံခင်ဖြစ်ကောင်းဖြစ်နိုင်တော်လဲကျွန်တော်တို့ဓမ္မသစ်မှာကြတော့ယေရှုကိုကောင်းကင်တမန်အနေနဲ့တင်စားခြင်းကိုကျွန်တော်တို့မတွေ့ပါဘူးဒီတိုးတငယ်တို့ဘုချင်းတိတို့မဟုတ်ဒါနှုတ်ကပတ်တော်စသဖြင့်ယေရှုကိုတိုက်ရိုက်ခေါ်တာကိုကျွန်တော်တို့တွေ့ရပါတယ်ဒီနေရာမှာကုစားပြုဆုတောင်းခြင်းဆိုပေမဲ့ကုစားပြုဆုတောင်းတာမဟုတ်ဘဲဒီကောင်းကင်တမန်ကအစီခံတာဒီအလုပ်ကိုလုပ်တာကိုကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီရွှေလင်ပန်းကင်နေဆိုတဲ့အခါမှာဗိမာန်တော်ကူးကွယ်ခြင်းပုံစံဖြစ်ပါတယ်အဲ့မှာရွှေလင်ပန်းထဲမှာမြေရှုသောနန္တာပေါင်းနော်မြေရှုရနန္တာပေါင်းအဲ့ဒီနန္တာပေါင်းတွေကတန့်ရှင်းသူများရဲ့ဆုတောင်းပြုခြင်းပထနာအထူးသဖြင့်ဘယ်သူတွေလဲဆိုဘေးဒဏ်ကြီးကာလမှာတန့်ရှင်းသူတွေငင်းပန်းတက်နှိပ်စက်တပ်ဖြတ်ခြင်းခံတဲ့တန့်ရှင်းသူတွေရဲ့ဆုတောင်းခြင်းဖြစ်ပါတယ်သူတို့ရဲ့ဆုတောင်းခြင်းကိုသူ့ရဲ့ရွှေလင်ပန်းမှာဆုတာပြီးတော့မှရွှေပလင်ဆိုတဲ့ဘုရားသခင်ရှိမှတော့ပူဇော်ပါတယ်ဆိုတော့တန့်ရှင်းသူများရဲ့ဆုတောင်းခြင်းအဲ့ဒီနန္တာပေါင်းမွေးကြိုင်တော့ရစ်ပူဇော်ခြင်းဟာဘုရားသခင်လက်ခံပါတယ်ဘုရားသခင်လက်ခံပြီးတဲ့အခါမှာအဲ့ဒီပလင်ရွှေပလင်မှာရှိတဲ့မိရှုရာရစ်မှာရှိတဲ့မီးတွေကိုယိုပြီးတော့မှဒီရွှေလင်ပန်းနဲ့ပြန်ယူတဲ့အခါမှာသူကဘာဖြစ်သွားလဲဆိုတော့ဒီနေရာမှာ
ကောင်းကင်နမနီလေပန်းကိုယူ၍ရစ်ပလင်ဤမီးနဲ့ပြည့်စေပြီးမှမြေကြီးပေါ်တော့ချလိုက်တယ်တဲ့ဒီနေ့မြေကြီးပေါ်မှာဖျားတကယ်ရှိမောင်မှာတော့တန့်ရှင်းသူများရဲ့ဆုတောင်းချက်မွေးကြိုင်တယ်အပေါ်မှာတော့မွေးကြိုင်တယ်ဒါပေမဲ့အဲ့ဒီမွေးကြိုင်တဲ့ဆုတောင်းခြင်းပတနာပြုခြင်းဒီကုစားပြုတဲ့ဒီမီးဟာအောက်ကိုချလိုက်တဲ့အခါကျတော့လောကသားတွေအတွက်ကဘာသူကဘာသားတွေအတွက်ပါဖြစ်သွားတယ်နော်ဒီနေရာမှာလစ်စစ်ပြစ်ခြင်းမိုးချုံခြင်းအတန်မြေခြင်းမြေကြီးလှုပ်ခြင်းအတမကြောက်စရာကောင်းပါလေလစ်စစ်တွေလက်ပြီးတော့မှကဘာကြီးအတွက်မြေကြီးကလှုပ်ပြီးတော့မှမိုးချုံတန်တွေ့ရတယ်ပြောရမယ်ဆိုရင်ဒါဘုံမိုးတွေနော်နျူကလ িয়ার မိုးတွေရွာသွန်းလို့ပဲကဘာကြီးအတွက်ကြောက်စရာကောင်းတယ်မြေကြီးတုံလှုပ်နေတာဒီဟာကဘာလဲတန့်ရှင်းသူများရဲ့ဆုတောင်းခြင်းတကူဖြစ်တယ်အပေါ်မှာတော့ဘုရားရှင်မှာဆုဆောင်းနေတယ်ဘုရားသခင်ကနားညောင်းနေတယ်လက်ခံနေတယ်ကြားနေတယ်ဘုရားရှိမှမမွေးကြိုင်တယ်မြေကြီးသားမတရားသောသူနဲ့အန်တီခရစ်ဦးဆောင်တဲ့မြေကြီးသားနတ်ဆိုးဝိညာဉ်ဆိုးတွေအတွက်တော့တကယ်ပဲနျူကလ িয়ার ဖြစ်ပြင်းထန်တဲ့ဝိညာဉ်တိုက်ပွဲလက်နက်တွေဖြစ်သွားတာကိုကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ကဘာကိုပုံဆောင်လဲဆိုတော့ဒီနေ့ကျွန်တော်တို့ရဲ့ဆုတောင်းတန်တွေတခါတလေချက်ချင်းမရတဲ့အခါမှာဘုရားသခင်ကငြင်းပယ်တာမဟုတ်ပါဘူးအချိန်မတန်ဒီလို့ကျွန်တော်တို့ရဲ့ဆုတောင်းပတနာတွေဘုရားသခင်ကဆုဆောင်အချိန်တန်လာတဲ့အခါမှာတလဟောနဲ့ရုပ်တရက်နဲ့ထိုးဖောက်မှုတွေနဲ့ကျွန်တော်တို့ကိုကောင်းချီးပေးတော့ကျွန်တော်တို့ရဲ့ဆုတောင်းတန်နားညောင်းတော့ဘုရားဖြစ်တယ်အဲ့ဒါကြောင့်သင်တချို့ဆုတောင်းချက်တွေငငယ်တော့ဆုတောင်းချက်တွေပြောင်းလဲခါစားတော့ဆုတောင်းခံချက်ဒီအမှုတော်ဆောင်ခါစားတော့ဆုတောင်းခံချက်ဒီခက်ခဲချက်တဲ့နာချင်းငိုကြွေးဒါကြည်မွတဲ့အချိန်မှာဆုတောင်းတာနေဖျားတင်မိကောင်းမိလိမ့်မယ်အချိန်ကြီးပြောင်းလဲတဲ့အခါမှာတင်မိကောင်းမိသွားနိုင်တယ်ဖျားတဲ့ခင်ကမမိဘူးနော် delay is not denied နော်ဆိုတော့နှောင့်နေခြင်းဆိုတာငင်းပယ်ခြင်းမဟုတ်ပါဘူးနော်ဒီနေရာမှာဒီဆုတောင်းတာတွေကဘယ်ချင်းနေစလဲနော်ဒီဘိနာကြီးကလည်းစကြဲကယုံကြည်သူတွေကငင်းဆဲခြင်းခံရတာဖြစ်တဲ့ခရစ်တော်ကြောင့်ဘာကြောင့်လဲဘိနာကြီးကလည်းမယုံကြည်သူပေါ်မှာမတရားသောသူပေါ်မှာတစ်ခုပြီးတစ်ခုတက်ရောက်တဲ့အခါမှာသူတို့ကအမျက်ဒေါသပူပြီးတော့မှထွက်ပြီးတချို့ကနောင်တရပြီးတယ်တချို့ကနောင်တမရသည့်အပြင်စိတ်နှလုံးမောက်မာသောကြောင့်ဘုရားသခင်ကိုယ်တော်ကျင့်စေတယ်ယေရှုကိုယုံကြည်တော်သူတွေယေရှုနောက်လိုက်တော်သူတွေအရင်ကတည်းကပူမုန်းတယ်သူတို့ခံရတဲ့မတရားမှုတွေသူတို့ခံရတဲ့ဒဏ်ခတ်ခြင်းတွေတရားစီရင်ခြင်းတွေဟာဒီလူတွေကြောင့်ဖြစ်တယ်ဒီယေရှုကိုယုံကြည်တော်သူတွေကြောင့်ဖြစ်တယ်ဆိုပြီးတော့မှအပြစ်ကိုပုံချပြီးတော့မှအရင်ကတည်းကပူပြီးတော့မှမုန်းတီးပြီးတော့မှရစ်ဆက်ပြီးတော့မှညင်ပန်းတက်ဖြစ်မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး6ငယ်9နဲ့10မှာပြင်စမတစိတ်9ခုမြောက်သောစိတ်ဖွင့်တဲ့အခါမှာရှင်ယောဟန်ကဗာမြင်လဲဆိုတော့မာတုရာဒီရဲ့ဝိညာဉ်တွေရစ်ပလင်အောက်မှာသူတို့ငိုကြွေးနေကြတာသူမြင်ကြားခဲ့တာဖြစ်တယ်သူတို့ကဗာပြောလဲတန်ရှင်ဟုတ်မှန်၍အစိုးပိုင်တော်မူသောအရှင်မြေကြီးပေါ်မှာနေတော်သူတို့သည်ငါတို့အသွေးကိုတွန်းကြသောအပြစ်နဲ့အလျောက်ဓမ္မပေးပဲအဘယ်မြတ်လောက်ကာလပတ်လုံးနေတော်မူပနေဟုကြီးသောအတန်နဲ့ကြွေးကြော်ကြ၏နော်တကယ်တစ္ဆာရှိသောဖျားတန့်ရှင်သောဖျားစိုးပိုင်သောဖျားမြေကြီးပေါ်မှာရှိတဲ့ဒီမတရားသောသူတွေဟာငါတို့ရဲ့အသွေးကိုတွန်းပြီးတော့မှအပြစ်နဲ့လျောက်နော်ငါတို့အသွေးကိုတွန်းတော့ကြောင့်သူတို့ရဲ့အပြစ်နဲ့လျောက်ဘယ်တော့တရားစီရင်မလဲဘယ်တော့တရားမျှတမှုပေးမလဲဘယ်တော့တရားမျှတမှုဖြည့်ရှင်းမလဲဆိုပြီးတော့မှမာတုရရဲ့ဝိညာဉ်တွေကဘုရားသခင်စီမှာအယူခံကြတာနော်တရားမျှတမှုကိုတောင်းကြတာဖြစ်တယ်ကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်ဗျာဒိတ်ကျမ်းခန်းကြီး6ငယ်9 10 17မှာဘုရားသခင်ကလည်းသူအချိန်တိုင်းလုပ်မယ်ခဏလေးဆောင်အောင်တဲ့သူတို့လူပဲမာတုရများကိုအချိန်မတန်သေးဘူးသူတို့ကိုဆောင်အောင်ဆိုတော့ဘုရားသခင်ကအချိန်ကိုရွှေ့ဆိုင်ခိုင်းတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ကျွန်တော်တို့လောကကြီးမှာဘုရားသခင်မကြားတာမဟုတ်ဘူးလောကကြီးမှာမတရားမှုတွေနော်လောကမှာရှိတဲ့တရားယုံတွေကတရားမှတရားမျှတမှုကိုပေးနိုင်မှာမဟုတ်နိုင်ငံရေးကောင်းဆောင်တွေကပေးနိုင်မှာမဟုတ်တချို့တွေကတော့နော်တိုက်ပြီးတရားမျှတမှုကိုယူပါတယ်ကျူးစားတယ်တရားမျှတမှုရောက်ဘူးလက်နဲ့ကင်တယ်
ခွန်အားသုံးတယ်လူအင်အားသုံးတယ်လူစုနဲ့လုပ်တယ်မီဒီယာနဲ့လုပ်တယ်တရားမျှတမှုလမ်းပေါ်ထွက်ပြီးဆန္ဒပြတယ်စသဖြင့်တရားရုံးရှိမှာနော်ဒီသမရရှိမှာသူတို့ကဆန္ဒပြကြတယ်တရားမျှတမှုကိုလောကကြီးမှာတောင်းဆိုကြတယ်ဒါပေမဲ့ဒီလောကကြီးမှာကျွန်တော်တို့တောင်းဆိုတဲ့တရားမျှတမှုတွေကတော့အားလုံးရချင်မှရမယ်ဖျားတကယ်စီမှာကျွန်တော်တို့ယုံကြည်သူများတရားမျှတမှုအတွက်ဆုတောင်းတဲ့အရာတွေဖျားတခင်ကြားတယ်တမလူမဝမပြောနဲ့ဒီမြေကြီးပေါ်မှာတော့အချိန်တိုင်းရင်တရားမျှတခြင်းကိုပြတဲ့ဖျားဖြစ်တယ်ဖျားရှင်နာမတော်ဘုံကြီးပါစေဆိုတော့စဉ်းစားကြည့်ပါအခုချိန်မှာတော့မှကျွန်တော်တို့ဒီမြန်မာပြည်မှာကိုရိုနာရောဂါကြောင့်ယုံကြည်သူတစုပြောစရာအကွက်ဖြစ်လာတဲ့အခါမှာတိုက်ဆိုင်မှုတွေဖြစ်လာတဲ့အခါမှာလူတွေကယုံကြည်သူတွေကိုညင်း online ပေါ်မှာဆဲကြတာဖြစ်တယ်ရစရာမရှိအောင်ဆဲကြတာဖြစ်တယ်မုန်းတီးမှုတွေကနော်တိုးပွားလာတယ်အမုန်းစကားတွေကတိုးပွားလာတယ်ဒါ online မှာပဲရှိသေးတယ်တစ်ဖက်မှာလည်းပြောစရာအကွက်တွေရှိနေလို့ပေါ့နော်ဒီကိုရိုနာရောဂါကကဘာကြီးမှာဖြစ်နေတာပါတနည်းမဟုတ်ရင်တနည်းနဲ့ကူးစက်မှာပဲဒါပေမဲ့ပြောစရာအကွက်ဖြစ်လာတဲ့အခါမှာလူတွေအရင်ကတော့အထက်ပူပြီးတော့မှပြောချင်လာတယ်ပူပြီးတော့မှခံပြင်းတဲ့စိတ်တွေကဲ့ရဲ့ခြင်းတဲ့စိတ်တွေမုန်းတီးတဲ့စိတ်တွေပေါ်ထုတ်ကြတာဖြစ်တယ် online ဒါဖြစ်မှာဒီဘီရန်ကြီးကာလမှာပြောစရာတကွက်မှမရှိရင်တော့မှမတရားတော့သူတို့အပြစ်ကြောင့်ခံရတဲ့သူတို့ရဲ့ဘုရားတကယ်ရဲ့တရားစီရင်ခြင်းတွေပေါ်မှာသူတို့နောင်တရမယ်ဆိုတော့မရှိဘူးယေရှုကိုယုံကြည်တဲ့သူတွေပေါ်မှာသူတို့အပြစ်ပုံချပြီးတော့မှသူတို့ကမတရားညင်ပနှိပ်စက်မုန်းတီးမှာဖြစ်တယ်အဲ့ဒါဘေးဒဏ်ကြီးကာလမှာဖြစ်တယ်အခုချိန်မှာတော့ online မှာကျွန်တော်တို့ဒါတွေမြင်တွေ့နေရတာဖြစ်တယ်ဘေးဒဏ်ကြီးကာလမှာဘယ်လောက်ပြင်းမလဲ online မှာဆဲဆိုတာတော့မဟုတ်ဘူးလူတွေကဒီလူယေရှုကိုယုံကြည်တယ်ယေရှုနောက်လိုက်တယ်ဆိုရင်လူတွေကလိုက်တော့မှာဖြစ်တယ်ညင်ပန်းနေစစ်တော့မှာဖြစ်တယ်တပ်ချက်တော့မှာဖြစ်တယ်ဘာကြောင့်လဲလူရဲ့အထဲမှာဖျားဆိုတာမရှိဘူးတရားဆိုတာမရှိဘူးဟုတ်ပြီဆိုတော့ဒါမဲ့ဖျားတခင်စီမှာကျွန်တော်တို့ဆုတောင်းခြင်းတန့်ရှင်းသူများရဲ့ဆုတောင်းခြင်းဟာနိုင်ငံရေးကမဖြေရှင်းနိုင်တော့ညာလဲပဲလူအခွင့်အရေးကမဖြေရှင်းနိုင်တော့ညာလဲပဲမြေကြီးပေါ်မှာသူ့ရဲ့တရားစီရင်ခြင်းသူ့ရဲ့ဖြောင့်မတ်ခြင်းသူ့ရဲ့မျှတခြင်းကိုအကောင်အထည်ဖော်မဲ့ဖျားဖြစ်တယ်ဒီနေ့ကျွန်တော်တို့ခရစ်တော်နာမနဲ့ခံတဲ့မြတ်အရာတွေဟာအချိန်မဟုတ်ပါဘူးဖျားတကယ်အချိန်တိုင်းရင်ကွတ်ကွန်းသွားပြတ်မှာဖြစ်ပါတယ်နော်အဲ့ဒီချက်ကိုကျွန်တော်တို့ခွန်အားယူဖို့ဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီအခန်းငယ်6အနေကျွန်တော်တို့ဆက်လက်ပြီးတော့မှဖတ်ပါမယ်တပုအခန်းငယ်6အနေကျွန်တော်စဖတ်တဲ့အခါမှာဘာအကြောင်းတွေ့ရလဲဆိုတော့ကျွန်တော်တို့ဒီပထမတပုလေးလုံးပုတ်ချင်းပေါ့နော်တပုခလုံးထဲမှာပထမလေးလုံးအရင်မုတ်မှာဖြစ်ပါတယ်ဆိုတော့ပထမတပုမုတ်တဲ့အခါမှာဘာဖြစ်သွားလဲငယ်6တပုခလုံးရှိတော့ကောင်းကင်တပါခုနှစ်ပါးတို့သည်မှုတ်အံ့သောငါမိမိတို့ကိုပြင်ဆင်ကြ၏ပထမသူသည်တဘိုးမှုတ်သောအခါမိုးတီးဖြစ်၏အသွေးနှင့်ရောနှောသောမြေလည်းဖြစ်၏မြေကြီးပေါ်သို့ချလိုက်၍မြေသုံးစုတစုတစ်ပင်သုံးစုတစုစိမ်းသောမြစ်ပင်ရှိသမျှတို့ကိုကျွမ်းလောင်လေပထမတဘိုးမှုတ်တဲ့အခါမှာမိုးတီးကြတယ်ကောင်းကင်ကနေသွေးနဲ့ရောနှောထားတဲ့မီးတွေလည်းကြတယ်မြေပေါ်တော့ကြပြီးတော့မှကဘာမြေကြီးပါဖြစ်တယ်မြေသုံးပုံတစ်ပုံတစ်ပင်သုံးပုံတစ်ပုံမြစ်စိမ်းလောင်ကျွမ်းသွားတယ်တဲ့ပထဝီမြေကြီးအများကြီးထိခိုက်တာဖြစ်တယ်မြေတွေတစ်ပင်တွေမြစ်စိမ်းတွေလောင်ကျွမ်းသွားမယ်ဆိုရင်ဘာဖြစ်သွားမလဲအောက်ဆီဂျင်တွေပူရွေးခဲလာမယ်
နေပါလာမယ်ဆိုတော့သုံးပုံတစ်ပုံတဲ့နော်ဒါကတော့ရုပ်လောကပထဝီမြေကြီးပေါ်မှာတက်ရောက်နေဒါတရားစီရင်ခြင်းဖြစ်ပါတယ်ဆိုတော့တချို့ကလည်းပဲဒါနျူကလ িয়ার လက်နက်တွေလည်းဖြစ်နိုင်တယ်လို့ဒါခံမှန်းတဲ့လူလည်းရှိပါတယ်ဆိုတော့အီဂျစ်အဲဂရုနိုင်ငံအပေါ်မှာမိုးသေးကြတယ်လို့ပါပဲเนาะဒီဘေးဒဏ်ကဒီအတူတူဖြစ်နေတယ်ထွတ်မြောက်ရကြခန်းကြီးကိုငယ်18မှာအဲဂရုပြည်ပေါ်မှာကြက်ရောက်တဲ့ဘေးဒဏ်ကြီး10ခုထဲမှာဒါမိုးသေးလဲပါတယ်ကဲနောက်ကြည့်ရအောင်အငယ်ရှစ်ဒုတိယကောင်းကင်တမန်ဒီတဘိုးပုတ်သောအခါမီးလောင်သောတောင်ကြီးကိုပင်လယ်ထဲသို့ချလိုက်တကယ်လို့ဖြစ်၍ပင်လယ်သုံးစုတစုသည်အသွေးဖြစ်၏ပင်လယ်၌အသက်ရှင်သောတရားသုံးစုတစုလည်းတည်၏တင်မောသုံးစုတစုလည်းပြည့်၏တဲ့ဒုတိယကောင်းကင်တမန်ကဒုတိယတဘိုးကိုမှုတ်တဲ့အခါမှာမီးလောင်သောတောင်ကြီးတဲ့ဒီနေရာမှာဥက္ကာပြန်ကြီးဖြစ်နိုင်တယ်ဥက္ကာခဲဥက္ကာပြန်ကျဲပြန်ပေါ့နော်ဖြစ်နိုင်တယ်လို့ပြောကြပင်လယ်ထဲမှာချတယ်လို့ပဲပေါ့နော်ကြာလာတယ်ပင်လယ်သုံးပုံတစ်ပုံကတွေးဖြစ်သွားတယ်တဲ့နော်ဆိုတော့ဂျူတိန်တို့ဘုဥက္ကာပြန်ကြီးကြာလာလည်းဖြစ်နိုင်တယ်သိပ္ပံပညာရှင်များကတော့ဒိုင်နိုဆောများအမျိုးတုံးချင်းဟာဒီဥက္ကာပြန်ကြီးတွေနော်တစ်ချိန်တစ်ခါတုန်းကဒါမြေကြီးပေါ်မှာဒါကြာရောက်ခြင်းရဲ့အကျိုးစစ်တွေဖြစ်တယ်ရိုက်ခတ်မှုဖြစ်တယ်လို့လည်းခံမှန်းကြတာဖြစ်တယ်ပင်လယ်ထဲမှာကြာတဲ့အခါမှာပင်လယ်ကတွေးဖြစ်တယ်တတဝါပင်လယ်ထဲမှာရှိတဲ့တတဝါတွေသုံးပုံတစ်ပုံတည်တယ်တနည်းအားဖြင့်အစိတ်တင့်တယ်ပေါ့နော်အစိတ်တင့်သောကြောင့်နော်တတဝါတွေတည်တာဖြစ်တယ်တင်းဘောကသုံးစုတစုပြည့်စည်တယ်ပင်လယ်ထဲမှာကြာတဲ့အခါမှာဒီပင်လယ်လိုင်းတွေကထားပြီးတော့မှလိုင်းတွေရိုက်ခတ်ခြင်းကြောင့်တင်းဘောသုံးစုတစုပြည့်စည်တယ်ဆိုတော့ကိုတန်ရောင်းဝယ်ရေးစီးပွားရေးအများကြီးထိခိုက်မှာဖြစ်တယ်။အီဂျစ်ပြည်မှာလည်းအဲဂရုပြည်မှာလည်းဣသရေလလူမျိုးများလွတ်မြောက်ခြင်းရဖို့ထွက်လာဖို့ရန်ထွက်မြောက်ရကြအခန်းကြီးကိုငယ်စစ်ခွန်မှာဒါရည်သွေးဖြစ်သွားတာပေါ့နော်။မြည်ရည်သွေးဖြစ်သွားတာကျွန်တော်တို့တွေ့ရပါတယ်။ဟုတ်ပြီ။ကျွန်တော်တို့အဲ့ဒါကတော့ဒုတိယတဘိုးမဟုတ်တဲ့အခါမှာတတိယတဘိုးမဟုတ်တဲ့အခါမှာအငယ်30မှာတတိယကောင်းကင်တမန်ဒီတဘိုးမဟုတ်သောအခါမြည်ခွက်ကဲ့သို့ထွန်းတောက်သောကျဲကြီးသည်တဲ့ကျဲကြီးသည်ကောင်းကင်ကကြ၍မြစ်သုံးစုတစုကို၎င်းစမ်းရည်တွင်သို့၎င်းရောက်၏ထူးကျဲသည်ဒေါနရွတ်ဟူသောအမည်ရှိ၏ရေသုံးစုတစုသည်ဒေါနရွတ်ဖြစ်၍ရေခါသောကြောင့်လူအများတို့သည်တေကြ၏တဲ့တတိယတဘိုးမဟုတ်တဲ့အခါမှာမြည်ခွက်ကဲ့သို့ထွန်းတောက်သောကျဲကြီးမေဂါအက်စတရော့လို့ခေါ်တဲ့ဂျူကြီးဥက္ကာပြန်ကြီးနော်ကြာလာတယ်မြစ်ဒီနေရာမှာတော့ပင်လယ်မို့ပါဘူးရေချိုမြစ်သုံးစုတစုပေါ်ကြတယ်တဲ့ရေချိုပေါ်မှာကြတယ်အင်းအိုင်တွေပေါ်မှာကြတယ်မြစ်ချောင်းတွေပေါ်မှာကြတယ်အဲမှာကြတဲ့အခါမှာသူ့ရဲ့ဒါရိုက်ခတ်မှုကအဲ့ဒီကျဲကြီးရဲ့နာမည်ကဒေါနရွဲ့တယ်ဘာကြောင့်လဲဆိုဒေါနခါတော့အရွက်ပေါ့နော်အစိတ်တင့်လို့ဖြစ်တယ်ဆိုတော့အဲ့ဒီရေချိုတွေပေါ်မှာရေချိုတွေထဲမှာအစိတ်တင့်တဲ့အခါမှာအဲ့ဒီရေကိုတောက်တော့သူလူတွေများစွာတေးကြတယ်တဲ့နော်ဒါကတော့ဒါလည်းဥက္ကာပြင်းပေါ့နော်အာကာသအနေကျလာတဲ့အရာဖြစ်တာဒါတတိယတဘိုးမဟုတ်တဲ့အခါမှာဟုတ်ပြီသရုပ်ဒတဘိုးမဟုတ်တဲ့အခါမှာပေါ့နော်ဘာဖြစ်သွားလဲကျွန်တော်တို့ဆက်ပြီးတော့မှကြည့်ရအောင်အငယ်စနစ်စရုပ်ကကောင်းကင်တမန်ဒီတဘိုးမဟုတ်သောအခါနေသုံးစုတစုလသုံးစုတစုကျဲသုံးစုတစုကျက်၍သုံးစုတစုမှိုက်လေနေသုံးစုတစုနေ့သုံးစုတစုညသုံးစုတစုဒီအလင်းမရှိထိုအခါဟုတ်ဒီကြည့်ပဲစရုပ်ကကောင်းကင်တမန်တဘိုးမဟုတ်တဲ့အခါမှာတဲ့နေသုံးစုတစုလသုံးစုတစုကျဲသုံးစုကျက်တဲ့တနည်းအားဖြင့်မောင်မိုက်ဖုံးလွှမ်းတဲ့နေ့ဟာဆိုလို့ဆိုရင်သုံးစုတစုညမှာလည်းသုံးစုတစုကအလင်းမရှိဘူးတဲ့တနည်းအားဖြင့်ပထမတဘိုးသုံးလုံးပုတ်တဲ့အခါမှာမိုးသည်မီးနဲ့ရောတဲ့သွေး
သွေးနဲ့ရောတဲ့မေးပေါ့နော်ဥက္ကာပြန်ကြီးနှလုံးဒါတွေရဲ့ရိုက်ခတ်မှုကြောင့်ပေါ့နော်ဒါမီးခိုးတွေထွက်ပြီးတော့မှဒါမောင်မိုက်ဖုံးလွှမ်းတာလည်းဖြစ်နိုင်ပါတယ်နော်ဒီအဲဂရုပြည်မှာတက်ရောက်တဲ့ဘေးဒဏ်ကြီးတဲမှာဆိုရင်ထွက်ပြချက်30ငွေ21မှာမောင်မိုက်ဆိုတာလည်းပါတာဖြစ်ပါတယ်ဒါကတော့မောင်မိုက်ဖုံးလွှမ်းတဲ့ပထမတဘူသုံးလုံးမှုတ်ချင်းရဲ့အကျိုးတွေပေါ့နော်ကောင်းကင်ကိုမောင်မိုက်ကဖုံးလွှမ်းမီးတောင်ပေါက်ကွဲတဲ့အခါမှာမီးခိုးတွေကကောင်းကင်ကိုဖုံးလွှမ်းထားတော့ကြောင့်ဒါမောင်မိုက်တကယ်တော့ပေါ့နော်ခံစားရတာဖြစ်တယ်ဟုတ်ပြီအငယ်73ကိုကြည့်ရအောင်နော်ထိုအခါငါကြည့်ရင်ရွှေလင်းတကောင်ကကျွန်းတီးသောကောင်းကင်တမန်3ပါးမှုတ်လူလက်တန်သောတဘိုးတန်ကြောင့်မြေကြီးသားတို့သည်အမိန်လာရှိကြ၏ဟုကောင်းကင်အလယ်၌ပြန်ဝဲ၍ကြီးသောအတန်နှင့်ဆူသည်ကိုငါကြား၏အမိန်လာဝိုးဆိုပြီးတော့မှရွှေလင်းယုံပေါ့နော်ရွှေလင်းယုံကပြန်လာတကယ်တော့ညာငက်မဟုတ်ပါဘူးရွှေလင်းယုံမျက်နှာရွှေလင်းယုံတရားရှိတဲ့ကောင်းကင်တမန်ပဲဖြစ်ပါတယ်တနည်းအားဖြင့်တရား၄ပါးထဲမှာတပါးကလည်းရွှေလင်းယုံမျက်နှာရှိတယ်လို့ကျွန်တော်တို့သိရတယ်ဒါကောင်းကင်တမန်ပဲဖြစ်ပါတယ်ရွှေလင်းယုံကဲလို့ပြန်ဝဲပြီးတော့မှနော်အမိန်လာဆိုပြီးတော့မှ3ချိန်ကြွေးကြော်တာကျွန်တော်တို့ဒါသိရပါတယ်။ဘာကြောင့်လဲဆိုတော့ပထမတဘူလေးလုံးမှုတ်ချင်းအပြင်ဖြစ်လာတဲ့ဘီဒုက္ခအာနိရဲ့တရားစီရင်ခြင်းတွေနောက်မှုတ်လာမဲ့နော်တဘူ3လုံးကပထမ4လုံးထက်နောက်လာမဲ့3လုံးအပူပြီးကြောက်စရာကောင်းတယ်ပူပြီးတော့မှတရားစီရင်ခြင်းကပူဆိုးရလာမယ်ဖြစ်တော့ကြောင့်ဒီကောင်းကင်တမန်ကအမိန်လာမြေကြီးသားတို့ပေါ်မှာအမိန်လာအောင်မယ်ဆိုပြီးတော့မှကျူတင်ပြိပေးခြင်းဖြစ်ပါတယ်ဒီတဘိုးခုနှလုံးမှာကြတော့ဒီပထမ4လုံးကတော့ကျွန်တော်တို့ရုပ်လောကနဲ့ဆိုင်တာဖြစ်တယ်အာကာသအနီလာတယ်ပထဝီမြေကြီးပင်လယ်ရေစသဖြင့်မြင်နိုင်တဲ့ရုပ်လောကကိုထိခိုက်မှုအများကြီးရှိတယ်နောက်လာမဲ့ဒီတဘူးမုတ်ချင်းအဖြစ်လာမဲ့ဘီယာအနေတွေကတော့တဘာဝလိုဝိညာဉ်လောကဝိညာဉ်စုနဲ့ဆိုရီရဲ့တိုက်ရိုက်နှောင့်ယှက်ခြင်းဒါဖြစ်စည်းခြင်းလာအောင်မှဖြစ်တယ်အဲ့ဒါကြောင့်ပူပြီးတော့မှကြောက်စရာကောင်းတယ်ဆိုပြီးတော့မှကောင်းကင်မှာဒီတရိပ်ပေးခြင်းဖြစ်တယ်တို့တော်ညာလည်းပဲဘာဖြစ်လို့လဲဒီတရားစီရင်ခြင်းတွေလာတယ်တရားစီရင်ခြင်းတွေဆိုတာကအပြစ်သားများမတရားသောသူများနောင်တရဖို့ရန်ဘုရားသခင်တရိပ်ပေးခြင်းဘုရားသခင်အခွင့်ပေးခြင်းဖြစ်ပါတယ်ဘုရားသခင်ကမြေကြီးသားတို့ကိုနောင်တရရန်အခွင့်ပေးနေစေဖြစ်ပါတယ်အဲဒါကြောင့်ဒီနေ့မှာလည်းကျွန်တော်တို့ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူတဲ့အခါမှာစင်ကျင်နှလုံးသွင်းရအောင်ဘုရားသခင်ကအစူးဆုံးချိန်မှာပဲနောင်တရဖို့ရန်လူတွေကိုအမြဲတမ်းအခွင့်အရေးပေးလို့ရှိပါတယ်အခွင့်အရေးလုံးဝမပေးဘဲနဲ့ဘုရားသခင်ကတရားမစီရင်ပါဘူးလူတွေကိုမခေါ်ပါဘူးဒီလောကကြီးထဲကနေအမြဲတမ်းအခွင့်အရေးပေးတော်ဘုရားဖြစ်တယ်အဲဝင်လေးကြားဖို့အခွင့်အရေးပေးတော်ဘုရားဖြစ်တယ်နောင်တရဖို့အခွင့်အရေးပေးတော်ဘုရားဖြစ်တယ်ယေရှုအကြောင်းကြားပြီးတော့မှအဲဝင်လေးတရားကြားပြီးတော့မှလက်ခံမှုရန်အခွင့်အရေးပေးတော်ဘုရားဖြစ်တယ်အမှုတော်မြတ်မှာပါဝင်မှုရန်အခွင့်အရေးပေးတော်ဘုရားဖြစ်တယ်ပေးကမ်းမှုရန်အစီခံမှုရန်ကိုးကွယ်မှုရန်အခွင့်အရေးပေးတော်ဘုရားဖြစ်တယ်ကျွန်တော်တို့ရရှိတဲ့အခွင့်အရေးကိုကျွန်တော်တို့အချိန်ကတူတူလေးအကန့်အသတ်လူသားရဲ့အချိန်ကအကန့်အသတ်နဲ့ဖြစ်တယ်ထာဝရဘုရားရဲ့ခက်ကာလကြီးထဲမှာလူတယောက်ရဲ့ဘဝကတူတောင်းတဲ့ကာလတစ်ခုပဲဖြစ်တယ်အဲ့ဒီအချိန်မှာဘုရားသခင်ကိုကြောက်ရွံ့ပြီးတော့မှဘုရားသခင်ရဲ့ဂျေဇုတရားကြီးမားလာတဲ့ဂျေဇုတရားသူ့ရဲ့ကယ်တင်ခြင်းတရားကိုလက်ခံပြီးတော့မှအဲ့ဒီနိုင်ငံတော်ကျေပြန့်မှုရန်အစီခံမှုရန်ရောက်ချင်းစီတိုင်းဘုရားရှင်ကောင်းချီးပေးပါစေအာမင်